ကျွန်တော်တော့ဒီမှာဆိုဖြစ်ပါတယ်အရှာကွန်ဆာတန့်နဲ့ဆော့စကိလ်ထရိနာတယောက်ဖြစ်ပါတယ်ဒီနေ့မှာတော့ဒီပရိုရတိုက်ဇေးရှင်းပေါ့ကျွန်တော်ဥစားပေးအစီအစဉ်တွေကိုသတ်မှတ်တဲ့အကြောင်းနဲ့ပတ်သက်ပြီးတော့ပြောချင်တာလေးဖြစ်ပါတယ်ကျွန်တော်လူတိုင်းကအားလုံးဒီစင်ရဲ့ချမ်းသာမြေပေါ့နော်ပညာတတ်သည့်ဖြစ်စေမတတ်သည့်ဖြစ်စေဆက်လေးနိုင်အားလုံးအတူတူရရှိကြပါတယ်ရရှိကြတဲ့အထ
ဒီကိစ္စကိုကျွန်တော်တို့ကြည့်ရအောင်ဆိုတော့ဒီအရေးကြီးတယ်ဆိုတဲ့ကိစ္စရှိပါမယ်အဲ့အဲ့နှစ်ခုထဲမှာပါကျွန်တော်ပြန်ခွဲလိုက်ရတော့ဘာဖြစ်လဲဆိုတော့အကျန်ဖြစ်တယ်ပေါ့အမြန်လိုတယ်ဆိုတဲ့ကိစ္စရှိပါမယ်အဲ့အဲ့နှစ်ခုထဲမှာပါကျွန်တော်ပြန်ခွဲလိုက်ရတော့ဘာဖြစ်လဲဆိုတော့အကျန်ထဲမှာမှာအကျန်ဖြစ်တယ်အမြန်လိုတယ်မလိုဘူးဆိုတဲ့ဟာနှစ်ပိုင်းပြန်ရှိ
ပြန်ရှိသွားပါမယ်အဲ့အတွက်ကိုယ့်ရဲ့အလုပ်တွေထဲမှာဝနစီချလိုက်တဲ့အလုပ်တွေထဲမှာအရင်ဆုံးကျွန်တော်ဘာလို့ဆွဲထုတ်တင်တယ်လဲဆိုတော့အားကျန်ဖြစ်တဲ့အလုပ်တွေပေါ့အမြန်လိုတယ်ဆိုတဲ့အလုပ်တွေကဘယ်အလုပ်တွေလဲဆိုတော့ကျွန်တော်အရင်ဆုံးဆွဲထုတ်လိုက်မယ်ဆွဲထုတ်လိုက်ပြီးဆိုတော့အဲ့ဒီအားကျန်အလုပ်ပုံထဲမှာကျွန်တော် အမြန်တော့မလိုဘူးဒါပေမဲ့အရေးကြီးတယ်ဥပမာကျွန်တော်တို့ဒီအရေးကြီးတဲ့အဖွဲ့အစည်းတွေကိုကျွန်တော်တို့စာတွေတင်စရာရှိတယ်အရေးကြီးတဲ့အဖွဲ့အစည်းတွေနဲ့ကျွန်တော်တို့မီတင်တွေလုပ်စရာတွေရှိတယ်ဆွေးနွေးစရာတွေရှိတယ်ဒါပေမဲ့အခုချက်ချင်းတော့မဟုတ်ဘူးဒါဆိုရင်တော့ကျွန်တော်တို့ဘာဖြစ်လဲဆိုတော့ချက်ချင်းမဟုတ်ဘူးနော့အာဂျန့်တော့ဖြစ်တယ်ဒါပေမဲ့ important အလုပ်တွေမှာကျွန်တော်တို့ကအသုံးပြုမိနေတဲ့တာတွေရှိတယ်အဲ့ဒီရှစ်ဆယ်ရာခိုင်နှုန်းကတကယ်တမ်းအဖက်သွားဖြစ်တဲ့ဥစ္စာက20%လောက်ပဲအဖက်သွားဖြစ်တာမျိုးတွေရှိတတ်တယ်အရေးပါတဲ့အလုပ်တွေက20%လောက်လုပ်ယုံနဲ့ကျွန်တော်80%ရဇက်ပြန်ရနေတာမျိုးတွေရှိတတ်ပါတယ်အဲ့ဒီအတွက်ဒီအဓိကနဲ့တာမညအောင်ကျွန်တော်တို့ခွဲပြီးရောလုပ်စေချင်ပါတယ် Sifam, caring for well-being.